အားလုံးပဲမင်္ဂလာပါဒီနေ့မှာ reorder ထဲက president ဆိုတဲ့ပုံလေးကိုအတူတူ practice လုပ်ကြည့်ကြရအောင် reorder ဖြည့်ဖို့ပထမဆုံး step number 1 skim and scan လုပ်မယ် skim and scan လုပ်လိုက်တဲ့အခါမှာtelephone ringing ဆိုတော့ skim and scan လုပ်လိုက်တဲ့အခါမှာ repeated words တွေတော့သိမရှိဘူးဒါပေမဲ့ကျမတို့ဒီဟာကိုကြည့်လိုက်တဲ့အခါမှာတော့ဒါဒီဖြစ်စဉ်တစ်ခုဖြစ်လောက်တယ်ပေါ့ဟုတ်ပြီဒါပြီးရင် step number 2 topic sentence ကိုရှာမယ် topic sentence ရှာဖို့အတွက်စာကြောင်းတစ်ကြောင်းချင်းစီရဲ့အစလေးတွေကိုဖတ်ကြည့်ကြမယ် but နဲ့စာရဲဆိုတေချာတဲ့ဒါ topic sentence မဟုတ်ဘူးအရှိမတို့ဒီအကြောင်းအရာတစ်ခုခုပါမှာဖြစ်တဲ့အတွက်ကြောင့်လို့ and it kept right on ringing ဒါလည်း and နဲ့ဆက်ထားတာဖြစ်တဲ့အတွက်ကြောင့်မို့အရှိမစာကြောင်းကြောင်းတော့ရှိရမယ်ဆိုတော့ဒီဟာဒီလဲ topic sentence ဖြစ်နိုင်ဘူး of course ဒီဟာဒီလဲ of course နဲ့စာတာဖြစ်တဲ့အတွက်ကြောင့်မို့ topic sentence ဘယ်လိုမှမဖြစ်နိုင်ဘူးဆိုတော့ဒီတစ်ကြောင်းပဲကြံတော့တယ်ဆိုဒီဟာကို topic sentence နဲ့ယူလိုက်မယ်ပြီးရင်ဖတ်ကြည့်ကြမယ် in the summer of 1992 the first year I became president of XYZ I decided to take a 2-week vacation okay so ဒါဒီ topic sentence ဖြစ်သွားပြီ topic sentence ဖြစ်သွားရင်အတွဲရှာမယ်အတွဲရှာဖို့အတွက်စာကြောင်းတွေကိုဖတ်ကြည့်ကြမယ်ဆိုတော့ဒီအခြေအနေပြီးသွားလို့ရှိရင် and နဲ့ဆက်တဲ့စာကြောင်းလာမလား of course လား but လား but ကိုကြည့်မယ် but as soon as I arrive okay matching pronoun ဒီမှာ I matching pronoun မတက်လေးနဲ့ဒီဟာကိုအတွဲရှာလိုက်မယ် I เนาะဆိုတော့But as soon as I arrived at my country house, the telephone began ringing. So, vacation သွားတယ်ပြန်ရောက်လာတဲ့အခါမှာ telephone ကြီးမိတယ် telephone ကြီးစပြီးမှမိတယ်ပေါ့ပြီးရင်သူရဲ့နောက်ထပ်အတွဲကိုပြန်ရှာမယ်ဆိုတော့ဒီနှစ်ခုမှာဒီမှာ and it kept right on ringing ဆိုတော့ matching ဒီမှာလဲ matching words ဒီ it ဒီ telephone ကိုပြောတာ telephone ကိုနန်စာပြန်တုံးထားတော့ and it kept right on ringing with questions from people back at the office about the most mundane matters ဆိုတော့ telephone မိတယ်သူကလူတွေကနေပြီးမှဒီနေ့စဉ်ဖြစ်ပျက်နေတဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးမှနေကိုနေလာတယ်ပေါ့ဆိုတော့နောက်ဆုံးဒီစာကြောင်းကျန်တယ် of course sitting out in the country I possess less information than any else at headquarters about what's going on but they call me anyway ဟုတ်ပြီဆိုတော့ဒီလိုလေး reorder ကိုအတွဲလေးရှာပြီးမှဒီလိုလေးစီလိုက်ပြီးလို့ရှင်အဖြေမှန်မှန်စစ်ကြည့်ကြမယ် okay ဆိုတော့ဒါကတော့ president reorder ဖြည့်နေပါအားလုံးနားလည်ကြမယ်လို့ထင်ပါတယ်ကျေးဇူးတင်ပါတယ်